အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့အားလုံးမင်္ဂလာပါ2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးကတော့ဒါအခုဆိုရင် Semi Final ထွက်ပြီးတော့ဒါထွက်ပေါ်လာတဲ့အသင်း3အသင်းရှိပြီပေါ့လေဒါ Semi Final ကိုတက်လာတဲ့အသင်း3အသင်းရှိလာတဲ့အချိန်မှာကျွန်တော်တို့ဘောလုံးပြိုင်သက်တဲ့အားလုံးတို့ upset ဖြစ်တဲ့ပွဲတွေလည်းအများကြီးရှိလာပါကိုလေဒါ Semi Final အဆင့်မှာကျွန်တော်တို့ဒါမထင်မှတ်ပဲနဲ့ Croatia တက်လာတဲ့အချိန်မှာတစ်ဖက်မှာ Africa နိုင်ငံလေးဖြစ်တဲ့ Morocco ကဒါနောက်ထပ် inspire ဖြစ်စီတဲ့ရလတ်မျိုးနဲ့အတူ semi final ကိုတက်ရောက်ခွင့်ရရှိသွားတာဖြစ်ပါတယ်ဆိုတော့ portuguese အသင်းက switzerland ကို6ပြတ်နိုင်လိုက်တဲ့ပွဲမှာခြေစွမ်းပြတဲ့တိုက်စစ်ပိုင်းကဒါ joao felito gonçalo ramos တို့ကိုနီးပြဒါဒီ fernando santos ကပွဲထွက်ခွင့်ထပ်ပေးခဲ့တယ်ခံစစ်မှာဆိုရင်ဒါဒီ joao cancelo နေရာမှာဒါလော့ပဲဆက်ထားခဲ့ပြီးတော့ကွင်းလယ်မှာတော့ဝီလျံကာဗယိုနေရာမှာ Ruben Neves ထားတယ်။ကျန်တဲ့ပိုင်းကတော့အပြောင်းလဲမဟုတ်ဘူးလေ။ဆိုတော့ Ronaldo ကတော့ဒုတိယပိုင်းမှာပဲဒါပွဲထွက်ခွင့်ရပြီးတော့သူ့အတွက်တော့ဒါတကယ်ကိုဒါနောက်ဆုံးကမ္ဘာဖလားပြိုင်ပွဲရဲ့စိတ်ပျက်စရာအခြေအနေမျိုးဖြစ်သွားတယ်။ဒါပေမဲ့ဒီပွဲမှာအဓိကမော်ရိုကိုရဲ့ game plan ဟာ Portuguese နည်းပြလည်းသိထားပြီးသား။အောက်စုတွေမှာ Belgium ကိုကြံ့ကြံ့ခံပိတ်ဆို့ကစားပြီးတော့နှစ်ဂိုးကိုမရှိနဲ့နိုင်သွားတယ်။ Croatia ကိုချေရီတူကစားပြီးကိုမရှိသေးကြတယ်။ Canada ကို 2-1 နဲ့နိုင်တဲ့ပွဲတော့ထားတော့ရှုံးထွက်မှာစပိန်ကိုဘောလုံးပိုစရှင်အနည်းဆုံးနေထားကနေမရရအောင်စုပြုံပိတ်ဆို့ပြီးပယ်နတီမှာနိုင်သွားတယ်ကျွန်တော်မှတ်မှတ်ရရခရေးရှားဒီစပိန်ကိုပယ်နတီဆုံးဖြတ်မှာနိုင်တဲ့အချိန်မှာပေါ်တူဂီပြိတ်သက်တော်တော်များများအောင်ပွဲခံကြတယ်အဲတော့ကဆွစ်ဇာလန်ပြိတ်သက်တယ်လားအောင်ပွဲခံကြတယ်အဲတော့ကလူဆေးကွင်းမှာပေါ့လေဒါပေမဲ့မော်ရိုကိုအသင်းကိုဘလောက်ကစားရခတ်လဲမော်ရိုကင်အသင်းကိုဘလောက်ထိရင်ဆိုင်ရခတ်လဲဆိုတာကိုနီးပြတဲ့အားလုံးလည်းသိကြမှာပါမော်ရိုကိုဟာတင်းဝက်အရန်ပြည့်တဲ့အသင်းဖြစ်တယ်ဒီကမ္ဘာဖလားပြိုင်ပွဲမှာတင်းဝက်အကောင်းဆုံးဖြစ်တယ်ကစားမတွေဟာဒါ play for their life ပဲသူတို့ဘဝအတွက်အကြီးမားဆုံးပွဲကိုဂိမ်းပိုင်ခင်ကစားတာ every single player အတိုင်းမှာမော်ရိုကိုဟာဒါဘယ်လိုပြောမလဲဒါ first ball second ball third ball မှာ2ယောက်3ယောက်2ယောက်3ယောက် body on the line နီးမျိုးစုံနဲ့လုပ်တယ်ပေါ်တူဂီကိုခံခေတာလည်းပြောလို့ရသလိုဒီမော်ရိုကိုကိုသမားဘူနိုဘူနိုလက်စွမ်းပြလည်းကိုလျရတယ်ဒါပေမဲ့ပေါ်တူဂီမှာအနိုင်ရနိုင်တဲ့ခြေစွမ်းမျိုး chance တွေ create လိုက်တဲ့ enough chance တွေအများကြီးရခဲ့တယ်မော်ရိုကိုကတော့သူတို့ game plan အတိုင်း consistent set up ထားပြီးတော့မှတိုက်စစ်မှာ Yone Anasio ကိုထားပြီး Hakan Ziyech က support လုပ်တယ်ကျွန်တော်တော့ 4-5-1 5-4-1 whatever position နဲ့ထွက်တယ်ပေါ်တူဂီကပွဲစတဲ့ကပထမပိုင်း7 minute 15 minute လောက်ကိုခတ်သွက်သွက်ကစားတယ်မော်ရိုကိုခံစစ်လုံးဝဒါကစားကွက်တဲ့မြောက်ကိုလုပ်ပြီးတော့ပွဲကိုထိမ့်ချုပ်တယ်အဲ့ဒါနဲ့ပဲပေါ်တူဂီအေးအေးဆေးဆေးနဲ့ကျွန်တော်တို့ပြီးသွားမယ်ထင်တယ်မှာမထင်မှတ်ပဲနဲ့ပေါ်တူမော်ရိုကိုကစားဟန်ပူကောင်းလာတယ်အဲ့ကစပြီးတော့တိုက်စစ်စင်မှုတွေတဖြည်းဖြည်းနဲ့ပူကောင်းလာရင်နဲ့မှာစပြီးတော့ပေါ်တူဂီခံစစ်ကစပြီးတော့ပြိုဆင်းလာတယ်အဲ့တံပြန်တိုက်စစ်တွေကောင်တာတွေစပြီးထွက်ခွာခွင့်ရေးတွေပေးရတယ်အဲ့ကစပြီးပေါ်တူဂီခံစစ်ကမေဂိုထုတ်စရာတွေဖြစ်လာတယ်ဒီညမှာဒီမော်ရိုကိုဘက်ကလည်းဒါဂိုသွင်းခွင့်အချို့ပထမပိုင်းမှာအရင်ရတာတော့မဟုတ်ဘူးဒါပေမဲ့ပေါ်တူဂီဘက်ကဘယ်လိုပြောမလဲပေါ်ရုံမှုအပိုင်းကနေခိုးပေးလိုက်ရတာပေါ့လေ cross ထောင်လိုက်တဲ့အလုံးကဘေဘချန် cross ထောင်လိုက်တဲ့အလုံးဆိုရင်ဒါအေရီယာတဲကို cross ထောင်တဲ့ခါမှာ Jonas Anasio နဲ့ကိုသမား Diogo Costa ရဲ့ပြီးတော့မှ Ruben Dias က3ယောက်ရှိတယ်အဲ့ဒါကို Ruben Dias ကလည်း "तू မမီတော့ရင် तू အနည်းဆုံးတော့ तू ပြိုင်ဘက်တိုက်စစ်မှုကို body ခုပြီးတော့လွယ်လွယ်ကူတိုက်လို့မရအောင်လုံနိုင်မဲ့အနေထားမှာသူကိုယ်တိုင်လည်းဟန်ချက်ပြတ်တယ်ဂိုးသမားလည်းထွက်တာနောက်ကျတဲ့ခါမှာ Yone NSC ရဲ့ champion ကချောက်ခမလေးလေးပဲအယမ်းမြင့်တယ်ဒါအမှန်တိုင်းပြောရင်ဗျာ Cristiano Ronaldo ဂိုးသွင်းနေကြတိုက်ပုံစံတိုင်းခေါင်းတိုက်သွင်းသွားတာအဲ့ဂိုးကပဲစပြီးတော့ Morocco ဥဆောင်ကိုရတယ် 42 minute ပေါ့လေ 42 minute မှာစပြီးရတယ်အဲ့ဒါနဲ့စပြီးတော့ down shot တိုက်စစ်စင်နေတဲ့ဒါဘယ်လိုပြောမလဲဒီ Portuguese အတွက်အဟန်တာပေါ့လေချက်ချင်းပဲ Portuguese က Bruno Fernandes အပိုင်တစ်လုံးကန်နေဂိုးသမားဒီတိုင်ထိထွက်သွားတယ်အဲ့မတိုင်ခင်မှာ Joao Felix ပထမအစောပိုင်းတော့က Fernandes ပို့လိုက်တဲ့ cross ကနေခေါင်းတိုက်ခွင့်တစ်လုံးရတယ်။နောက်ဒီ Joao Felix တစ်လုံးပဲကန်နေ deflect ဖြစ်ပြီးတော့ goal လို့နေပါ။ Okay ပထမပိုင်းမှာတော့ Okay ပေါ်တူဂီက short ဖြစ်သွားနိုင်တယ်။ဒါပေမဲ့ဒုတိယပိုင်းမှာဒါပေါ်တူဂီရဲ့ပြဿနာပါလဲဆိုတော့အစောကြီးတည်းက Morocco game plan ကိုတည်ခွင့်မရအောင်ပြောချင်တာပါလဲဆိုတော့ Morocco ကအကောင်းဆုံးကစားမလေးအများကြီးရှိတာမဟုတ်ရှိတဲ့ကစားမလေးနဲ့ပိုးထွက်လာချင်ပေါ်တူဂီကငါတို့ကပိုပြီးတိုက်စစ်မှုတွေပိုကောင်းတယ်ပိုရည်သွေးရှိတဲ့ကစားမရှိတဲ့တာနဲ့ငါတို့ဒါ Frankfurt နဲ့ဖိထားရမယ်စားသူကနည်းနည်းလေးဆက်တယ်ဖြစ်တယ်နောက်တစ်ခုကဟိုတနေ့ကဂွန်ဂျာလို Ramos hat-trick သွင်းသွားလို့အာ Cristiano Ronaldo ရဲ့အခမ်းအနားအဆုံးသတ်သွားပြီဒီနေ့ဘွဲမှာကြီး Ronaldo ဒါအဲ့လို chance မျိုးတွေရရင်ဥမာဂွန်ဂျာလို Ramos တိုက်ရတဲ့အပိုင်ခေါင်းတိုက်ကိုနှလုံးလောက်ရှိတယ် Ronaldo ရရင်တခြားဘောက်ဂိုးနိုင်တယ် Ronaldo ကအခုသူဝင်လာပြီးတဲ့အချိန်ကနေကိုယ်သွင်းွက်ဆိုတလုံးလာပဲရအဲ့လုံက
ညာတောင်ပံကလမ်းကြောင်းလေးကိုချပစ်လိုက်တဲ့ cross မှာမော်ရိုကိုကမှ2ယောက်နဲ့ရှင်ပြေးပြီးတော့မှကစားမောင်းရင်2ယောက်နဲ့ရှင်ပြေးပြီးကန်သွင်းသွားတာအဲ့ဒါကလွယ်ရင်ဘာမှမရဘူးဒါပေမဲ့မော်ရိုကိုရဲ့ခံစစ်က Roman စာကြီးလည်းကောင်းတယ်အကုန်လုံး defender တို့ကခံစစ်4ယောက်5ယောက်နှစ်ထပ်တွန်းတာလားအိုက်ခန်စီကိုလုံးပါဒါတော့မှတော့ဂျော့ဖီလစ်တလုံးကန်နေကိုသမားဆေးသွားတယ်။နောက်ဘရူနိုဖာနန်ဒက်ဆိုရင်ဒီနေ့ဘောမှာအပိုင်ခွင့်ရည်အချက်စီရတယ်ဗျာဖာနန်ဒက်ကဟိုတလုံးဆိုအေရီယာထိတ်ကအပိုင်ကန်ရတာအဲ့ဒါဟိုဒီအဲဂိုးရအောင်မလို့နောက်တစ်ခုကပေါ်တူဂီကစားမတွေဘယ်လိုပြောမလဲဒီနေ့ပွဲမှာဂျီဘရာဇီးလ်ကပေါ်ရမှုနဲ့ဘရာဇီးရှုံးသွားတယ်အဲ့ဒါကိုလည်းပေါ်တူဂီကောင်းကောင်းသိပါရတယ်ဒါကိုသင်ခန်းစာမယူနိုင်လို့ပေါ်တူဂီကစားမတွေပထမပိုင်းတစ်ပိုင်းလုံးကြည့်ရင်သူတို့ပြစ်တံပိုးရဖို့ဖောင်းပိုးရဖို့ဥတည်ပြီးတော့ကစားနေတယ်ကျွန်တော်ပြောချင်တာကဗျာတချို့လုံးတွေဥမာပထမပိုင်းမှာဘရူနိုလုံးကဒါသူနည်းနည်းလေးကြိုးစားလိုက်လို့ရှင်ဖောင်းဖြစ်ချင်မှဖြစ်မှာသူလွတ်သွားကောင်းလွတ်သွားနိုင်တယ်ဒါပေမဲ့တချို့လုံးတွေမှာသူတို့မလိုလားအပင်နဲ့ဒါအဲ့ပိုင်းကိုအာယုံဆူဆိုက်လုံးတယ်ဘောလုံးကြီးပဲကစားအမှန်တမ်းပြောရင်ပါဒီနေ့သေးရစင်တာနဲ့ခြေသွန်းအကွာကြီးပါဒါပေမဲ့ရော်နယ်ဒိုကိုပွဲထွက်ခင်မပေးလို့ရှုံးတာလားဆိုတာထက်ဒီနေ့ပွဲကမော်ရိုကိုရဲ့ game plan ကောင်းတာဒီနီးပြားကမော်ရိုကိုအသင်းကိုနီးပြားဝင်ရတာ3လပဲရှိသေးတယ်သုံးလတည်းမှာမော်ရိုကိုရဲ့အကောင်းဆုံးသားမတွေပြန်ခေါ်လာတယ်နံပါတ်1ကခန်းစစ်ကြစ်လက်တယ်နံပါတ်2 organize ဖြစ်တယ်နံပါတ်3အသင်းအတွက်ရောနိုင်ငံအတွက်ရောရေကုန်ရေကန်းအယိုးကြည်ကြည်အရေးခန့်ခန့်ကစားတယ်နံပါတ်4အချက်တသင်းလုံးဟာနိုင်ငံအတွက်အစွမ်းကုန်ပေးဆက်တယ် body ကို on the line ပြချတယ်ဒါနေရာတိုင်းမှာသူတို့လိုချင်တဲ့ position ဒါမှမဟုတ်မော်ရိုကိုကတခြားအသင်းတွေလိုလေအချိန်အတိုင်းဆွဲတဲ့အသင်းလည်းမဟုတ်ဘူးအချိန်ဆွဲတဲ့အသင်းတွေမှာလည်းမပါဘူးဒါပေမဲ့တချို့ပိုင်းတွေမှာတော့သူတို့ရတယ်ဒါပေမဲ့ပြောချင်တာက overall performance မှာ Morocco ဟာတင်းဝတ်အကောင်းဆုံးနဲ့ spirit အကောင်းဆုံးအသင်းတစ်သင်းပြီးချီးကျူးရမယ်အာဖရိကတပိုင်းမှာ Morocco ဟာကမ္ဘာဖလားပြိုင်ပွဲရဲ့ပထမဆုံးအမှတ်ရမှုတဲ့အသင်းအာဖရိကတပိုင်းမှာကမ္ဘာဖလားပြိုင်ပွဲမှာပထမဆုံးအုပ်စုတက်မှုတဲ့အသင်းအာဖရိကတပိုင်းမှာကမ္ဘာဖလားပြိုင်ပွဲမှာ semi final ပထမဆုံးတက်မှုတဲ့အသင်းဆိုတော့ Senegal မလုတ်ခဲ့ဘူး Cameroon မလုတ်ခဲ့ဘူးဒါကနာမလုတ်နိုင်ခဲ့တာကိုမော်ရိုကိုက semi final ရအောင်လုတ်ပြခဲ့တယ်ပေါ်တူဂီအနေနဲ့ခရစ်စတီယာနိုတို့အတွက်အဆင်မကောင်းစရာကဒါကျွန်တော်တို့ရဲ့ one of the best player ပေါ့လေဂုတ်တယောက်အနေနဲ့နောက်ဆုံးကမ္ဘာဖလားပြိုင်ပွဲမှာသူပါဝင်ခွင့်ရသူဒီ2021က22ကသူ့ဘဝအတွက် lowest point ပဲဒါအနေဆုံးအနှစ်ပဲဒါကလပ်မှာအဆင်မပြေဘူးမိသားစုကိစ္စအဆင်မပြေဒီကြားထဲမှာသူ့ရဲ့ဒါကလေးအသက်ဆုံးရှုံးသွားတယ်တစ်ချိန်တည်းမှာပဲအသင်းနဲ့အဆင်မပြေလမ်းခွဲရတယ်လေဝီစီအသင်းနဲ့အဆင်မပြေနောက်ဆုံးမှာဒီလိုနိုင်ငံကိုချုပ်ဖို့တွေဖြစ်လာရော်နယ်ဒိုဟာလဲကျသွားတဲ့အချိန်ချင်းပြန်လာခဲ့တဲ့ကစားသမားတစ်ယောက်ဒီချိန်ဟာသူ့အတွက်ပြင်းထန်လွန်းတဲ့ရိုက်ခတ်မှုကခရစ်စတီယာနိုရိုဒိုအတွက်တကယ်ကိုစိတ်မကောင်းစရာကျွန်တော်တို့ဘယ်ပြိတ္တပဲအားပေးပေးမက်ဆီပဲအားပေးပေးရော်နယ်ဒိုပဲအားပေးပေးဒီကမ္ဘာဖလားမှာမနေ့ရက်နေမှာထွက်သွားတယ်ဒီနေ့ရော်နယ်ဒိုထွက်သွားတဲ့အခါဘောလုံးပြိတ္တတွေတကယ်ကိုစိတ်မကောင်းဖြစ်ရတယ်။ပွဲပြီးတဲ့အချိန်မှာသူထွက်သွားတဲ့အခါထန်တယ်ထဲမှာငိုနေတာဘယ်လောက်ထိစိတ်မကောင်းဖြစ်ရလဲ။ဆိုတော့ဘောလုံးလောကကိုကျွန်တော်တို့ generation တစ်ခုလုံးရဲ့ဘောလုံးလောကမှာ15နှစ်အနည်း20 week in week out မက်ဆီနဲ့အတူဒါဆွတ်ဆောင်ခဲ့တဲ့ဂန်ဝင်ကစားမတစ်ယောက်ရဲ့နောက်ဆုံးအဆုံးသတ်ဟာဒီလိုမျိုးကြတော့တကယ်ကိုစိတ်မကောင်းဖြစ်ရတယ်။ဒါပေမဲ့အားလုံးကို credit ပေးရမှာကမော်ရိုကိုရဲ့အသင်းမော်ရိုကိုအသင်းရဲ့ performance မော်ရိုအသင်းရဲ့tactic မော်ရိုအသင်းရဲ့ niche နဲ့မော်ရိုကိုအသင်းရဲ့ discipline မော်ရိုကိုအသင်းရဲ့ defensive shape နောက် organize ဖြစ်တာ teamwork အားလုံးဟာတယောက်တည်းကစားတာတဲ့ teamwork နဲ့ကစားရင်မဖြစ်နိုင်တာဘာမှမရှိဘူးဆိုတော့မော်ရိုကိုလုံးပြသွားတယ်အာဖရိကအသင်းတစ်သင်းနေနဲ့အုပ်စုတွေမှာရှုံးပွဲမရှိအုပ်စုပထမနဲ့တက်တယ်ခရိရှားကိုမရှုံးဘူးဘယ်လ်ဂျီယံကိုနိုင်တယ်စပိန်ကိုပယ်နယ်တီဆုံးဖြတ်မှာနိုင်တယ်ပေါ်တူဂီကိုနိုင်တယ်နဲလာဥရောပရဲ့ခရိရှားကိုတေးကန်တယ်စပိန်ရဲ့ဘယ်လ်ဂျီယံရဲ့ပေါ်တူဂီရဲ့လိုအသင်းကြီး၃သင်းကိုကျော်ဖြတ်လာတယ်ဆိုရင်မော်ရိုကိုရဲ့အစွမ်းဆောင်ရုံတော့အများကြီးချီးကျွားမယ်ဒီနေ့ပွဲမှာပေါ်တူဂီဘက်ကခရိုင်ချေဆွမ်းပြတဲ့ထဲမှာဘန်နာဒိုဆီလ်ဗာတို့ဘရူနိုတို့ဒီကစားမတွေကောင်းကောင်းဘောလုံးထိန်းခွင့်မရတာနောက်ပွဲအတွက်မှာကောင်းကောင်းပရက်ရှာပေးခံရတာလေပေါ်တူဂီကစားကတည်လို့မရတဲ့အချက်ဆိုတော့နောက်ဆုံးပွဲပြီးကန်ဒီမှာဆိုဖက်ပေးအပိုင်ခေါင်းတိုက်ခွင့်ရတယ်ရာဖီယယ်လည်းဝင်လာတဲ့ခါမှာကျွန်တော်ဒါဆိုရင်ဗျဒီဒုတိယပိုင်းလောက်မှာရာဖီယယ်လည်းကိုအစိုးရတဲ့ထည့်ပြီးတော့အဲ့ဘက်ခြံကိုတိုက်ခိုင်းတယ်ဘာလို့ရာဖီယယ်လည်းရောရဲ့ 1v1 situation တွေကိုကြော်ဖြတ်တဲ့ခါမှာမော်ရိုကိုခန်စစ်ကပြိုဆင်းလာပြီညာဘက်ခြံကဗျဒီကိုဒါလို့ရှိကနေ quality cross ကဘာမှမထွက်ဘူးဗျဒါလို့ထောင်ခွင့်ရတဲ့ cross အလုံးမောင်းမနေဘူးဒါပေမဲ့သူလူရှင်ကိုမချပေးနိုင်ဘူးဒါကျွန်တော်ပြောချင်တာဒါလို့လည်းအပြစ်ပြောတာမဟုတ်ဒါပေမဲ့ပြောချင်တာတကယ် final တက်မှာတကယ်အတွေ့အကြုံရှိတဲ့ကစားမတခါလေကြရင်ပွဲဖြေကိုပြောင်းနိုင်တယ်ဒါပောက်ကွဲအားကောင်းတဲ့ကစားမတွေထဲ့တင်တာနီးပြအနေနဲ့ဟိုတနေ့ကကိုဇာလိုရမ်ဘော့စ်ကိုသွင်းလို့ဒီနေ့ပွဲထဲ့တာပြဿနာမရှိပေမဲ့ပေါ်တူဂီမှာ
idea run out ဖြစ်သွားတယ် cross လည်းမရတော့ဘူးသူတို့ position ပေးတဲ့ short pass တွေ long pass တွေနောက် 1v1 ကြော်တိုင်းဘာမှလုပ်လို့မရတာကတကယ်ကိုကန်ဆိုးသွားတာ Fernando Santos အတွက်နောက်ဆုံးပွဲဖြစ်သွားသလို Ronaldo အတွက်လည်းနောက်ဆုံးကမ္ဘာဖလားပြိုင်ပွဲပေါ့လေဒါလက်ရှိမှာဒါ Cristiano Ronaldo ဦးဆောင်တဲ့ပေါ်တူဂီအသင်း Morocco ကို Spain လိုသင်္ကန်းစာမယူခဲ့ပဲထပ်ပြီးကစားခဲ့တဲ့အတွက် Morocco ဟာ Africa တမိုင်းမှာကမ္ဘာဖလားပြိုင်ပွဲကို semi final နဲ့တက်ခွင့်ရတဲ့ပထမဆုံးအသင်းဖြစ်မှတ်တမ်းဝင်သွားခဲ့တာပါပြည်သက်တွေဘယ်လိုမြင်ကြလဲဒီနေ့ပွဲပေါ်ကိုယ့်ရဲ့မြင်လေးတွေကို comment မှာဝင်အောင်မှတ်ချက်ပေးကြပါအားလုံးကြည့်ကြပါလေအရှိတော်ဘုံအောင်ရမြည်